ကိုလေးရတော်တော်14 day challenge ကို max အတူတူကတ်ကြရတယ်။14ရက်တာအတူတူ max ကိုအတူတူကတ်လာကြတာ challenge တွေကပြီးသွားပြီ။ဆိုတော့ကတ်ကြရတဲ့လူတွေအများကြီးထဲရနေပြီးတော့အဲတကယ်14ရက်လုံးလုံးအတူတူဒေါ်ရန်နဲ့အတူတူလိုက်လုပ်နိုင်တဲ့လူက15ရောက်တောင်ရှိရပေါ့နော်။အရန်အော်တဲ့15ရောက်တောင်ရှိရတာအလောက်ပမာဏများများအတူတူလိုက်လုပ်လိမ့်မယ်လို့တောင်မှဒေါ်ရန်မမျော်လင့်ထားဘူးပေါ့နော်။အရန်ပြောတယ်။ဘာဖြစ်လဲဆိုတော့ဒီလိုမျိုးဇွဲရှိရှိနဲ့14ရက်လုံးကို mask up ဖို့ဆိုတာအမှန်တမ်းပြောလွယ်တဲ့ကိစ္စတော့မဟုတ်ဘူး။ဒေါ်ရန်ကတ်နေရင်တန်းတန်းထောင်မှာဒါဆိုတချို့ရက်တွေဆိုရင်အော်ငါဖြစ်ပါမလားပေါ့နော်။အငါစားထားတဲ့ဇလန်းကြီးကိုငါဆုံးအောင်လုပ်ပါပါမယ်လေဆိုပြီးတော့ခါလေးကျရင်စိတ်ကားတော့မှအဲ့လိုဖြစ်ပြင်းတာပေါ့နော်တစ်ခါလေးကြရင်လေဘလို့ပဲကတ်မယ်ပြောပြောပေါ့အခုဆိုရင်ဒေါ်တော်နဲ့တူတူလိုက်ကတ်ကြတော့တဲ့အဲ့ဒီ15ရောက်လုံးကလည်းကတ်ဖြစ်သွားတယ်ဒေါ်တော်ဆိုရင်လည်းကတ်ဖြစ်သွားတယ်ဒေါ်တော် mask ကတ်တဲ့ရက်အရှည်14ရက်တာဆိုတာဒါဒေါ်တော်ဘဝမှာအရှည်ဆုံးပဲပေါ့နော်ဆိုတော့အခုဆိုရင်အကုန်လုံးအတူတူပါဝင်လိုက်တဲ့ချိန်ကျတော့ဒေါ်တော်လည်းကတ်ဖြစ်သွားတယ်ဇနက်လူတွေလည်းကတ်ဖြစ်သွားတယ်ဆိုတော့ဒီ15ရောက်ကိုအရင်ကျေးဇူးတင်နေဒေါ်တော်နဲ့အတူတူပါဝင်ပေးရတဲ့ပေါ့နော်ဆိုတော့သူတို့လေးတွေကိုဒေါ်တော်လုံးဝ special knowledge sharing လုပ်ပေးချင်တယ်ပြီးတော့ဒါက consultation လည်းလုပ်ပေးချင်တယ်ပေါ့နော်အဲ့တော့ဒါကဘာစီစဉ်ထားလဲဆိုတာလေးတွေကိုအရင်ပြောပြမယ်ပြီးမှဒီ15ရောက်ကဘာလုပ်လဲဆိုတာကိုဒါကနံပါတ်လေးတွေပြောပြမယ်เนาะဆိုတော့ဒါကဘာစီစဉ်ထားလဲဆိုတော့ဒါကလာမယ့်30ရက်နေ့ပေါ့နော်အဲ့ဒီ30ရက်နေ့ည8နာရီကျရင် Zoom link မှာအတူတူတွေ့ကြမယ်ဒီ15ရောက်လုံးကိုတွေ့ပြီးတော့ဒါကဒီ15ရောက်လုံးအရေးပြားနဲ့ပတ်သက်နေပြီးတော့တို့ဘာခံစားနေရလဲ။ဘာလေးတွေသိချင်လဲဆိုတာကိုဒီ15ရောက်လုံးသိချင်တာလေးတွေကိုဒါရယ် sharing လုပ်ပေးသွားမယ်။ပြီးတော့ဒေါက်တာပောင်ဝင်ဆို16ရောက်ပေါ့နော်။ဆိုတော့16ရောက်အကုန်လုံးအတူတူတငယ်ချင်းလည်းဖြစ်သွားမယ်။ပြီးတော့တယောက်နဲ့တယောက်သိတာလေးတွေ sharing လေးတွေလုပ်သွားမယ်ပေါ့နော်။အဟာလေးကတသက်ပြီးတော့နောက်တစ်ခုကဒေါက်တာအနေနဲ့ဒါလက်ဆောင်ပေးရပေါ့နော်။ဒေါက်တာအကုန်လုံးအတူတူပောင်ဝင်ပေးရတော့ဘာလေးလဲဆိုတော့လွန်ခဲ့တဲ့လကဒါက American University မှာဒါက talk show လေးတစ်ခုသွားပြောခဲ့တယ်ဟို beauty talk ပေါ့နော်အလာပါနဲ့ပတ်သက်ပြီးတော့အကြောင်းအရာလေးကိုသွားပြောခဲ့တယ်3နာရီစာလောက်ပေါ့နော်အဲဒါကအဲ့ဒီဟာလေးကိုဒါကအကျဉ်းချုပ်ပြီးတော့ကိုဒါကပြောပြချင်တယ်အဲ့ဒီတဲမှာဘာအကြောင်းအရာလေးတွေပါလဲဆိုတော့လူတယောက်ကအလှတရားကိုဘယ်လိုလက်ခံထားလဲတကယ်တမ်းလူတွေမြင်တဲ့အလှတရားနဲ့ကိုယ့်ကိုယ်လက်ခံတဲ့အလှတရားကိုဘလို့กว่าလေပြီးတော့ကိုရီးယားဒီဟာတရှိနေတဲ့ဟာလေးတွေကိုဘလို့ထိမ့်သိမ့်ကြမှာလဲဘာအရေးကြီးရလဲတကယ်တမ်းအရေးကြီးရဘာလဲအဲ့ဒီအကြောင်းအရာလေးတွေပေါ့ပြီးရင်နောက်တစ်ခုကဒီအရေးပြားနဲ့ပတ်သက်ပြီးတော့သိကျင်နေတဲ့ဟာလေးတွေလက်တာအဲ့ဒီ group လေးထဲမှာ sharing လုပ်သွားမယ်အဲပြီးတော့ဒီ skin နဲ့ပတ်သက်ပြီးတော့ပေါ့နော်ပြီးရင်နောက်တစ်ခုကဒီ lifestyle ပေါ့ healthy lifestyle နဲ့ပတ်သက်ပြီးတော့လက်တာပြောပြသွားမယ်ပေါ့နော်ဆိုတော့ဒီအကြောင်းအရာလေးတွေကိုဒါကအရင် sharingလုံးချင်တယ်ပေါ့နော်ဆိုတော့အခုတော့အကူအကုန်လုံးတူတူဒီ14ရက်လုံးပေါင်ဝင်တဲ့လူတွေကိုကျေးဇူးတင်တဲ့အနေနဲ့ဒါဝေမျှခြင်းနဲ့ဆိုတော့အဲ့ဒီရကြရင်လာခဲ့ပါဟိုလာ join မှာ15ရက်လုံးကိုဒါတွေးခြင်းနဲ့အဲပျော်ပျော်ပါပါပေါ့နော်ဆိုတော့နာမည် list လေးကိုမကြည့်ကြเกมมาบ่เนาะดอทรีเควสตะคู่ลงฉินน่ะกะดี15ยောက်ลงโกดอทดีวิดีโอเยคอมเมนต์ออกมาตะแช่หลอกแท็กลงไปบ่คอมเมนต์คอมเมนต์นี่ไปๆบ่บ่เนาะดอทบ่ติฉินน่ะแลซื่อโดดี14ยะมาต่ายเงินโนอ่ะแมสมากัดขึ้นโนกะกูอี้เปียวบ่รู้คันซ่าอ่ะแลบ่อะคูแมส14ยะปีตัวได้เฉิงมาบ่คันซ่าอ่ะแลพี่บ่อาจูจีซูดิย้าไล่แลดอทอะห่าเลียวยังติฉินเลยบ่เนาะดี14ยะซื่ออ่ะจีซูปิ้วพี่ยอတော့ကိုကြီးရဲ့အနေနဲ့ဒီ comment box အောက်လေးမှာဟို comment လုပ်ပေးပါဆိုတော့ comment လုပ်ပေးထားတဲ့တယောက်ချင်းစီကိုဒါက private message ကနေပြီးတော့ဒီည8နာရီရက်30ရက်နေ့ည8နာရီကိုတွေးမယ်ဟာလေးတွေကိုဒါက private message ကနေပြီးတော့ zoom link လေးလာပေးမယ်ပေါ့နော်အဲ့တော့ဒါတော့အောက်ကနေပြီးတော့ဒီပါဝင်တဲ့15ယောက်လုံးကဟို message comment က15ခုလောက်ရှိနေရမှာပေါ့နော်ဆိုတော့အဲ့ဒီသူ comment လုပ်ထားမှတာလည်းဒါက private message ကနေပြီးတော့လာပို့လို့ရမှာပေါ့နော်ဆိုတော့အဲ့ဒီရက်လေးကိုတွေးဖို့တော့အရင် excited ဖြစ်နေရပေါ့နော်ဆိုတော့ဒါနာမည်လေးကိုပြောပြမယ်ဆိုတော့Navetic ကကြောင့် engine မေပြီးတော့ engine မေရယ်ပြီးတော့မြင့်မာရယ်ပြီးတော့ glory l ရယ်ဖြိုးပိုင်သူရယ်ပြီးတော့မြင့်မြတ်နွေနွေပြီးတော့မြတ်တော်ခင်သစုပိုင်လူနာမြတ်ပြီးတော့ hey ပြီးတော့ rachel ရယ်
ပြီးတော့စင်စင်ဖြိုးရယ်ပြီးတော့နန်းချောင်ကလိန်နဲ့နာမည်လေးရတော့ဒါအဲ့လိုဖတ်တတ်လို့เนาะနာမည်ဟိုထွက်တာမှားသွားရင် sorry เนาะအမ်နန်းသူစာကျော်ပြီးတော့ဟေမွန်ပြီးတော့ဖြူမွန်ဆိုတော့ဒီ15ရက်ဘလုံးကိုဒေါက်တာ30ရက်နေည8နာရီကိုအတူတူတွေ့ချင်ပါတယ်။အဲဒေါက်တာပေါင်ဝင်စု16ရက်ပေါ့နော်။ဆိုတော့ဒေါက်တာတို့ရကြာတဲ့အချိန်ဒီတနာရီသုံးမဟုတ်တနာရီခွဲလောက်တော့ကြာသွားမယ်ပေါ့နော်။ဆိုတော့ကွန်မန့်အောက်မှာကွန်မန့်လုပ်ပေးကြမယ်။ပြီးတော့ဒေါက်တာတို့အိညာကြရင်တွေ့ကြမယ်။ဆိုတော့အရင်ကျေးဇူးတင်ပါတယ်ဒီကိစ္စလေးဒီလိုလေးအတူတူပေါင်ဝင်နေတာဖြစ်တဲ့အတွက်ဒေါက်တာလည်းအများကြီးအားတက်တယ်။ဆိုတော့ဘာဖြစ်လို့လဲဆိုတော့ဒါတော့14ရက်လုံးလုံးအတူတူပါဝင်ဖို့ဆိုတာကဒါ trust နဲ့ဆိုင်နေယုံကြည်မှုတစ်ခုနဲ့ဆိုင်နေဒါတော့တကယ်အားကိုလို့ကိုဒီ14ရက်လုံးလိုက်လို့ပြကြတာပေါ့နော်အဲ့လောက်လူအများကြီး challenge accomplish ဖြစ်သွားမယ်လို့တော့မထင်ထားခဲ့ဘူးဆိုတော့ကျေးဇူးအများကြီးတင်ပါတယ် congratulations ပါ